Gary and Auga, Nanet, Dwayne, Tongjang, Goon, Jetta Kedet, Dwayne, Tony, Peter Now, Piat Kingu, Aku Ata Pugavilu, Subaring, Ata Tongzang, Ane, Country Surolepje, American Idol Champion, Hom Chituga, CBS Sunday Monima, Natong Sako, Sobainonga, Goon Shigabi, A Permitting Bulu, Subaring. Adinin, now my mabe, Judia Goon, Jetta Kebi, နှောင်းဆစ်စစ်မှာတတိယကိုယ်ဝန်ပြတ်ကျခဲ့တယ်လို့ဆိုပါတယ်။သူမမအန်အောင်စရာကောင်းတဲ့ခင်ပွန်းဖြစ်သူဟော့ကီကစားသမားမိုက်ဖစ်ရှာနဲ့တားဖြစ်သူအသက်30နှစ်အရွယ်အန်ဇက်တို့ရှိလို့သူမဟာစိတ်တူဘူးကြောက်ခဲ့တယ်လို့အန်ဒါဝုကပြောပါတယ်။သူမမလေးချင်မြောက်ကိုယ်ဝန်ပြတ်ကျခဲ့မယ်ဆိုရင်တော့သူမယူသွားနိုင်ပြီသူဘလို့ခံစားနေရတယ်ဆိုတာဖျားသခင်ကိုပြောခဲ့တယ်လို့ဆိုပါတယ်။ ဒီမှာဆရာဝန်ကြီးသွားခဲ့ပြီးအားလုံးအဆင်ပြေကြောင်းပြောခဲ့တယ်လို့ဆိုပါတယ်။အန်ဒါဝုကဖျားသခင်ကသူမပြောတာကြားတယ်လို့ဆိုပါတယ်။ကိုဝင်ရှိနေတဲ့ဆိုတော့ကဒီຫນွေဦးမှာကဘာလက်ဖြတ်ပြပွဲသွားဖို့ရှိနေပါတယ်။ကိစ္စတွေဟာပိုကောင်းလာတယ်လို့ဆိုပါတယ်။